ပရိသတ်များအားလုံးမင်္ဂလာပါရှင်။ချန်နယ်ဘီယာနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဒီနေ့ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကျန်းတော်နဲ့ချွတ်ချူတို့ရဲ့ relationship ပြိုကွဲခဲ့ရတဲ့အတိတ်ကအကြောင်းရင်းကိုပြောပြလာတယ်။မိုးဆက်အကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတရားခင်ရောက်ရင်လည်းအွန်လိုင်းပေါ်မှာနာမည်ကြီးလာခဲ့သူလေကျန်တော့ကသူမကိုကိုကြီးဆောင်ရှောက်ပေးရင်ချူချူစီမှာအတောင်အနှံမဆုံးသေးပါဘူး။သူမရဲ့ဖခင်အရင်ကြောင့်အိမ်မက်တွေပြိုကွဲခဲ့ရတာဖြစ်ပါတယ်။အခုဆိုရင်ကျန်တော်တရားလေး သူမရဲ့အတော်စီကိုရောက်ရှိသွားခဲ့ပြီဖြစ်ပြီးတော့ချူချူနဲ့ relationship ကပျက်စီးသွားခဲ့ပြီပဲဖြစ်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး တယောက်ဆောင်လူရှင်တော်မိုးဆက်ကကျန်တော်တို့အကြောင်းကိုမမေ့ဘဲနေလို့မရအောင်လားခလေးရငဲသေးတော့တခုခုအဖြစ်မတက်ခင်အဲ့ဒါကြီးကိုကပ်ရှင်အကြီးကြီးတက်ပြီးတော့တည်တင်းတင်လာရင်မချူချူနဲ့ကျန်တော်ရဲ့ relationship တွေပြိုကွဲအပြည့်ပြည့်နဲ့ပို့ဆိုးကုန်မယ်ကျေးဇူးပြုပြီးပြန်ပို့လိုက်ပြီဆိုရင်လေဒီနောက်မှာပဲစက်သိမ်းလိုက်တော့ပါဆိုပြီးတော့ပြောလာတာဖြစ်ပါတယ်။မိုးဆက်ပြောသလိုပဲချူချူနဲ့ကျန်တော်တို့ရဲ့ကိစ္စတွေဟာအင်တာဗျူးဗီဒီယိုတွေကြောင့်